ပြင်ကန်းကြီးကိုရောက်ဖူးတဲ့မြို့သားတော်တော်များများကတော့ဒီကုလုံးမှာစိုးကျွန်နေပြင်နဲ့တံချုပ်ဆိုတဲ့ကောင်လေးကိုမြင်မှုကြမှာပါသူတို့ရဲ့ရှင်သန်နေထိုင်မှုနဲ့အတော်ဝင်ပုံလေးတွေကျွန်တော်တို့လေ့လာကြည့်အောင်ပါဒီနှဲ့ကင်းဘက်မျိုးမှာဆိုလို့ရှိရင်အခေါင်းလေးကိုသူကအတကုံဝင်ထားတယ်သူအခေါင်းကိုသူအပြုံမထွက်ဘူးသူကညနေလောက်ဆို၄နာရီ၅နာရီလောက်အမျိုးနေဝင်စားလေးဖြစ်လာပြီနေလေးညိုလာပြီဆိုလို့ရှိရင်ဒီကောင်လေးအပြင်ထွက်တတ်ပါတယ်ည၈နာရီ၉နာရီလောက်ဆိုရင်အပြင်ကိုတော်တော်များများထွက်ပါတယ်အလုံးတိုင်းလိုလိုပဲထွက်တယ်အပြင်ကိုပဲထွက်ပါတယ်ဒီရဲသူအခေါင်းနဲ့အကွာကြီးမသွားပါအကွာသူအခေါင်းနဲ့နည်းနည်းလေးပဲလက်နှလုံးလက်သုံးလုံးအဲ့လားလောက်ပဲထွက်တယ်အဲ့ဟာတဲ့အပြင်ပိုမထွက်ဘူးရေကျွန်းနဲ့မိုးရေကိုကြောက်တဲ့ဒီကောင်လေးတွေကပူနွေးတဲ့ဘင်္ဂလားပင်လယ်ရဲ့ကမ်းရိုးတန်းတွေမှာနေထိုင်ကြစားကြပါလေတိရစ္ဆာန်ထဲမှာအကာအကွယ်တစ်ခုတော့ရှိရပဲသူလည်းသူ့အဆူးရည်နဲ့ကြောက်ခေါင်းထဲမှာနေရဲပုံစံမျိုးကာကွယ်ထားတာပေါ့နော်တော်တန်နဲ့လည်းထုတ်လို့မရဘူးသူ့ကိုတစ်လုံးတစ်ချက်ထုတ်မရနှစ်ချက်ထုတ်မရသုံးလေးချက်ဆိုကွဲတာပဲများအသေးပဲရပေါ့နော်အရှင်မရနိုင်ဘူးဒါကိုသူ့ကိုအကောင်းမလို့ကြည့်လို့ရှိရင်တစ်လုံးကိုတစ်လုံးပိုင်ပိုင်နိုင်နိုင်တစ်ချက်ဆိုတစ်ချက်အမျိုးထုတ်ရပြီးကမှသူ့ကိုအလုံးမပြတ်ကောင်းကောင်းမပိုင်မလှလှပပရတယ်ပေါ့လူဝဲအနေပြုတ်နိုင်တဲ့တံချုပ်တွေရှိပေမဲ့အခုကျွန်တော်တို့စီမရောင်းချနေတဲ့တံချုပ်တွေကတော့အနေမပေးကြပါဘူးတံချုပ်မှာအမျိုးအစားတော့ရှိပါတော့ကြောက်တံချုပ်တို့တဲတံချုပ်တို့တဲတံချုပ်ကကြတော့ကြောက်ဖို့ကောင်းတယ်သူကအလုံးအဲတဲတံချုပ်လက်စူးတွေမှာအမဲမျိုးမဟုတ်အရစ်အမဲအနီအဲ့လိုမျိုးအရစ်အရစ်ရှိတယ်ဒီကောင်တွေကြတော့စူးတွေကလက်ကိုထိုးတယ်သွားကြိုင်တာနဲ့စူးတစ်တစ်လေးရလိုက်ထိုးတယ်အဲမျိုးအဲ့ဒါကြတော့တဲတမရှုပ်သူကစားရမစားရတာမသိဘူးရှားတယ်ဒီကောင်ကဘာမှမတမ်းချုပ်အမျိုးစားပေါင်း950ကျန်ရှိတယ်ဆိုမှမြန်မာပင်လည်းပြင်ပိုင်းထဲမှာတော့၄-၅မျိုးလောက်ပဲရှိပါတယ်ရေပိုင်းမှာအနေများပြီးမိုးရင်းပတ်မှာတော့တမ်းချုပ်ကိုရှားဖို့မလွယ်ပါဘူးသူရှိတော့ကလေးကကြောက်ခက်ကတ်ထားအဖတ်တေးသေးလေးတွေအတေးသေးလေးနဲ့အများကြီးပေါ့နော်အများကြီးနဲ့အဲ့လိုကင်ထားရပဲရှိရစူးကိုကြတော့ဒါတော့ကြည့်အာမကိုအဲ့ရှိတော့တေးသေးလေးသူကအားကြီးအားကိုးရအဲ့လိုပြုံးသားဆိုလို့ရှိရင်ဒီကောင်လေးကစူးနဲ့အကာအကွယ်တိတ်မလုပ်ထားဘူးသူ့ကိုတွားထိအခါမျိုးကြမှာသူ့ကိုအန်ရပြုတ်လို့ထင်တဲ့အခါမှာကြာမှာသူ့စူးရောင်တွေကားပြီးတော့ဘေးကကြောက်ခဲနေပေါ့နော်အဲ့ဒီစူးရင်လိုက်ထောက်ထားသူပြုံးသားမထွက်နိုင်တော့အနေထားမျိုးပေါ့သူကာကွယ်ဖို့လို့သူကာကွယ်ထားပေါ့နော်အစာစားတာကြတော့သူကြောက်အစီအသွေးကြောက်အနှစ်တွေပဲစားတာသူနေငားတွေလိုပါတယ်အသားတွေပါတယ်အဲ့လိုမစားဘူးကြောက်အညိတော့အဲ့မျိုးဟွာတွေသူ့ရဲ့ကြောက်အရင်အရွယ်လေးတွေအဲ့အမျိုးပဲလိုက်စားတာတမ်းချုပ်ကိုအလုံးလိုက်ရမကတမျိုးမျိုးနဲ့ဆိုင်လိုက်ရင်သူ့ရဲ့ခန္ဓာကိုယ်ရဲ့ကနေပြီးတော့ကြောက်သွေးအစိမ့်တွေထွက်လာပါတယ်။ဒါကိုတောက်ကြတဲ့သူတွေရှိသလိုသူ့ရဲ့အသွေးနဲ့အသားတွေကိုတံပြားရင်နဲ့အစိမ့်စားတဲ့သူတွေလည်းရှိပါတယ်။ဒါအဖိုးစင်းနဲ့အမားနဲ့မတူရှိုးရပြောကြအစိမ့်ကအမားတဲ့
อะเซียนอันนี้ถึงปูชีปูพี่เอาแล้วก้าวหน่อยไปเจ้าอะเซียนก้าวหน่อยก้าวมาเจ้าจีด้วยดีดันตัวมาป่าอะเซียนจะเอาลงมาจิวเอาลงตีตีเลยตีตีเลยพี่พี่เอาตัวจะเอาอย่างว่าจะเอาเย็นเย็นเย็นเจ้าด้วยสีเนี่ยอันนี้มีสาระเลยเย็นมันจีอันนี้มีความมันพี่ที่อเมจ้าเอาว่าไม่เย็นว่าตัวจะเอาอะเซียนเอามาก้าวหน่อยไปเจ้า对着金啊，对阿内啊，对阿高内都标着，俺们就啥叫到家。咱们这条狗就是说嘛，但是龙背说的是高路，没有江边那边的标。